မင်္ဂလာပါခင်ဗျာပရလောကဘုရားစီဆက်လက်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဇာယီဆရာတာတီရေးတဲ့ပင်စလောဟာယုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်တာတီငငယ်တုန်းကအင်ပဒံမကိုဆက်ဆက်ဆူဆူလုပ်ခဲ့တာဗျဤမျိုးစုံကိုကမင်းတဲ့နေရာမှာတာတီနဲ့ပတ်ညံကိုကမင်းနိုင်တာကအောင်စိန်ပဲရှိတာဗျအောင်စိန်ဆိုတဲ့ကောင်ကလူကလေးကသာပိန်ပိန်သေးသေးလေးဗျဆော့တဲ့နေရာမှာတော့မြောက်ရှုံအောင်ဆော့နိုင်တဲ့အကောင်မျိုးဒီတုန်းကအကြောင်းလေးတစ်ခုကိုပြန်ပြောပြရအောင်မယ်အဘကကျုပ်ကိုမြုပ်သွားပြီးနှမ်းဤတီးပို့ခိုင်းတယ်ကျုပ်ဘကဒီလိုပဲလုပ်နေကြလေဗျမြို့ကပွဲရုံကိုကျုပ်ကလှဲနဲ့နှမ်းဤပို့ပေးရတယ်သူကတရက်နှစ်ရက်ကြာမှဗန်ဝေးကုန်းကထွက်တဲ့ကားနဲ့လိုက်သွားပြီးနှမ်းပုံးဝင်ယူတာဗျပြီးတော့ဈေးဝယ်စရာရှိတာတွေဝယ်တာပေါ့ဗျာဒီနေ့တော့အောင်စိန်မှာကျုပ်နဲ့ပါလာတာဗျ။နှစ်ယောက်ဆိုတော့တယောက်တည်းလှဲမောင်းရတာပေါ့ဗျာ။အဖခိုင်းတဲ့အတိုင်းနှမ်းရည်တီးကိုဥမောင်စိန်ပွဲရုံကိုပို့ပေးပြီးအောင်စိန်နဲ့ကျုပ်နဲ့ပြန်ချလာတာပေါ့ဗျာ။မြို့တုံးခေါင်းဆွဲချုပ်တယောက်တပွဲလဲစားခဲ့သေးတာဗျ။ဒီတော့နှစ်ယောက်သားပိုက်ကလေးကလည်းတင်းနေတော့အားကလေးကလည်းထွင်ထွင်ပေါ့ဗျာ။လဲကိုလည်းအောင်စိန်မောင်းလိုက်ကျုပ်ကယူမောင်းလိုက်ပေါ့ဗျာ။ဟေ့ကောင်တာတီမင်းနှစ်ကြီးကမကဖျားပြက်ကြီးကနှကမ်းမွေးကကားကြီးတွေနဲ့ကနေတဲ့နိဗ္ဗာန်ဆိုရုပ်ကြီးကိုသိတယ်မို့လားဟာသိတာပေါ့အောင်စင်ရရှားမြူပင်တွေအများကြီးရှိရလေကွာဒီကောင်ပြောတဲ့နှစ်ကြီးကမဆိုတာတောင်နေရန်ကြီးတစ်ခုကိုပြောတာဗျကျုပ်တို့ရွာကနေမြို့ကိုသွားတဲ့အခုကျုပ်တို့မောင်းနေတဲ့လှဲလှဲချောင်းရဲ့တောင်ဘက်မှာရှိတာဗျဘိုးတို့ကလှဲလှဲချောင်းအဟောင်းကြီးပဲရှိတယ်လူသွားလာလည်းမရှိပါဘူးဗျရှားမြူဒီများများလိုချင်တဲ့လူတွေတော့သွားကျင်သွားကြမှာပေါ့ဗျာအဲ့ဒီမှာအုပ်ပုံကြီးတစ်ခုရှိတယ်ဗျတချို့ကပြောတာတော့ရှေးအောင်ဖျားပြက်ကြီးလို့ပြောတာပဲဗျဟိုးတော်တော်ရှိကြတဲ့အချိန်တုန်းကဒီနေရာကိုဘုရင်တွေတိုင်းခံလှည့်လည်ရင်မကြာမကြာရောက်ကြတယ်လို့ပြောတာပဲဗျအခုပြိုပြဲနေတဲ့အုပ်ပုံအဆွေမြေကြီးကလည်းဒီတုန်းကဘုရင်တွေတည်ထားတဲ့ဖျားလို့ပြောတယ်ဒါကတော့ကျုပ်တို့ရဲ့သားတွေပြောတဲ့ဗဇက်ရာဇဝင်ပေါ့ဗျာအဲ့ဒီမှာထူးခြားတာကလူတွေကသာလောက်ရှိတဲ့နေပန်စော်ယုတ်ကြီးတူကြံနေသေးတာဗျအင်္ဂလိပ်နဲ့ထုလုပ်ထားတဲ့ယုတ်ဆိုပေမဲ့အင်္ဂလိပ်ကောင်းလို့ဖြစ်မယ်ဗျအခုထိရှိနေသေးတာစီအောင်တွေဘာတွေတော့မရှိတော့ဘူးပေါ့ဗျဒါပေမဲ့နှကမ်းမွေးနဲ့ရောင်နှုန်းကြီးနေဗျခြေထောက်တစ်ချောင်းကနောက်ဘက်ကိုမြောက်ထားပြီးလမ်းတစ်ဖက်မြောက်ပြီးပုံပုံကြီးကနေတဲ့ပုံဗျပစိုးကောင်းကြိုက်ပြီးသူရင်အင်ကြီးဝှထားတာဗျဒါပေမဲ့ဝှထားတဲ့သူရင်အင်ကြီးကကြက်လို့ဘိုက်ပေါ်ပေါ်ကြီးကပုံနေတဲ့ပုံထုထားတာဗျမြင်ရတဲ့လူတွေဒီနိဗ္ဗာန်စော်ကြီးကိုမြင်တာနဲ့တပြိုင်နက်ပြုံးပြီးပျော်သွားအောင်ဝှထုထားတာဗျကျုပ်လည်းဟိုတုန်းကနှက်ကြီးကမ်းမကိုရောက်တိုင်းဒီရုပ်ကြီးကိုသွားသွားကြည့်ရင်ပြုံးမိတာဗျအခုတော့ကျုပ်ကမြို့မှာအကြောင်းသွားတက်နေတာဆိုတော့ဒီဘက်တွေကိုမသွားပြတော့ပါဘူးဗျအခုတော့အကြောင်းပေးအိမ်ပြန်ရောက်လို့အဘကလွတ်တာဗျအောင်စင်ကကျုပ်ကိုဆက်ပြောတယ်ဗျမင်းဒီရုပ်ကြီးကစေချောက်တာသိလားဟေးဘလို့ခေါ်အောင်စင်ရဲ့အဲ့ဒီနိဗ္ဗာန်စော်ယုတ်ကြီးကဘယ်နဲ့လို့စေချောက်မှာတုံးกว่าယုတ်ကြီးပါဆိုနေမှာဟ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 ာမင်းကမကြုံမှုသေးဘူးထင်နေกว่าငါကတော့အဲ့ဒီယုတ်ကြီးနဲ့မကြာမကြာသွားပြီးဆော့ဘူးတယ်กว่าယုတ်ကြီးနဲ့မင်းကဘယ်လိုဆော့တာတုံးအဲ့ဒီနားကရှားပြူဝင်ကနေရှားပြူသည်ကူပြီးသူ့ကိုပေါ့ရင်သူကမင်းကိုပြန်ပေါက်လိမ့်မယ်ဟေးအဲ့ဒီယုတ်ကြီးကပြန်ပေါက်တယ်ဟုတ်လားမင်းကတော့လေပောက်ကရပြောတဲ့နေရာမှာတော့နှစ်ယောက်မရှိတဲ့ကောင်ပဲဟာမင်းကပြောတာမယုံဘူးပေါ့ဟုတ်လားတတိဒါယုံစရာလားกว่าအောင်စင်ကကဲဒါဆိုရင်ဟိုရှင်နားမှာနှစ်ကြီးကမောက်သွားတဲ့လင်းလန်းကြောင့်အဟောင်းကြီးရှိတယ်အဲ့ဒီကြိုင်ကတောင်ဘက်ကိုချိုးပြီးမောင်းလိုက်မယ်ဒါပေမဲ့မင်းကြောက်တော့မကြောက်ရဘူးနော်ဟာအောင်စင်ကမင်းကလည်းရင်စရာတော်တော်ပြောတတ်တဲ့ကောင်ပဲกว่าဒါတွေကြောက်တာမင်းမြင်ဘူးလို့လားเอ๊ะถ้าสมมุติแล้วพี่โยนจีกามาโบตั้วมั้ยอ๋องสิงแห่ม้องเนี่ยแห่เลยเปียจีกองอ่ะจุตุเองก็นัวจีดิเยถ้ากูตีปีดาสรอกจุตุเองก็แห่โกอ๋องสิงม้องเองนัวริกาญีนี่ดาเปียจีกองงวยริงโกน่ายောက်တော့แห่โกแห่ลั้นจองบักก็นี่ตองบักกูซွဲชะไล่ดิเยเปียแห่ลั้นจองอ๋องจีก็เนี่ยแห่โกขะมั่นๆม้องชะตั้วเลยตอลั้นเนี่ยောက်ตาเนี่ยช้าอยู่เบนี่สิยောက်ตั้วดาเปียช้าอยู่ทีนี้มาอปุไลกูตีนี่ดาเปียวကျုပ်ကလဲပေါ်မှာထိုင်တဲ့နဲ့ရှားဘူးသည်လှမ်းဆွလိုက်တယ်ပြီးတော့မှဲ့နေတဲ့လုံလေးတွေယူပြီးဝါလိုက်တယ်ဖန်တွတ်တွတ်အေးလေးတွေကိုဆုပ်ယူလိုက်တယ်ဒီကောင်အောင်စိန်15မိနစ်လောက်မောင်းလိုက်တော့
နေကြီးကမ်းမကိုရောက်သွားရောဗျနောက်ထပ်15မိနစ်လောက်ထပ်မောင်းတော့ဘုရားပြက်ကြီးကိုရောက်လာနေပန်စော်ရုပ်ကြီးရဲ့ခက်လန်းလန်းမှာလဲကိုရက်လိုက်ပြီးကျုံနဲ့ဒီကောင်နဲ့လဲပေါ်ကဆင်းလိုက်တယ်ပြီးတော့ရှားပြူသီးတွေနဲ့ဇီးပြူသီးတွေခူးလိုက်တယ်မြင်ကြည့်နေငါလုတ်ပြမယ်အောင်စိန်ကတခုခုပြောတော့မလို့လဲချောင်းရှင်းလိုက်တာဗျကျုပ်ကတော့ဘေးနားကနေသူ့ကိုပဲကြည့်နေလိုက်တယ်နေပန်စော်ကြီးဗျကျုပ်တို့တငယ်ချင်းနှစ်ယောက်ပြင်းလို့ပါဗျကျုပ်တို့နဲ့ကစားရအောင်ဗျကဲကျုပ်ခင်ဗျားကိုစပစ်မယ်နော်အဲ့ဒီလူပြောပြီးအောင်စိန်ကနေပန်စော်ရုပ်ကြီးကိုရှားပြူသီးအလုံးနဲ့လှမ်းပစ်တယ်မထိဘူးဗျခေါင်းနားကကပ်ပြီးလွှဲသွားတယ်ဟောအောင်စိန်တော့လုံးပစ်ပြန်ပြီယို့ဟာဒီတခါအောင်စိန်ပစ်လိုက်တဲ့ရှားပြူသီးကနေပန်စော်ရုပ်ကြီးရဲ့နှစ်ဖူးကိုတိမ်နှဲမြောင်ထိပြီယို့ဟာအောင်စိန်နှစ်ဖူးတက်တဲ့ကိုတိမ်နှဲနေအောင်ရှားပြူသီးပြန်မှန်တာယို့ဟမ်ဒါဘလို့ဖြစ်တာတော့ဒီနေရာမှာဒီကောင်နဲ့ကျုံနဲ့နှစ်ယောက်တည်းရှိတာလေဗျသူ့ကိုကျုံမပြစ်ရင်ဘယ်သူပြစ်မှာတော့ခွက်ကကျုပ်လည်းသူ့ကိုပြစ်မှမပြစ်တာဒါဆိုရင်အောင်စိန်တမှုတက်တဲ့ကိုရှားပြူသီးနဲ့တိမ်ငနဲမြောင်ပြစ်လိုက်တာဘယ်သူတို့မန္နာကတော့တည်တည်ချာချာကိုမန္နာဗျကျုပ်မျက်စိနဲ့ကိုတည်တည်ချာချာမြင်လိုက်တာကျုပ်နေပတ်စော်ရုပ်ကြီးကိုလှမ်းကြည့်လိုက်တယ်ရုပ်ကြီးကတော့ဒီတိုင်းပဲဗျအကြီးမြောက်ပြီးကားနေတဲ့ပုံပဲပါးစပ်ကလည်းခါတိုင်းလိုပြုံးပြုံးကြီးပဲကဲမင်းမြင်ပြီးမဟုတ်လားတာတည်းအဲ့ဒါမင်းဒီလားငါပြစ်လိုက်တာသူ့ကိုသွားထီလို့ငါ့ကိုထီအောင်ပြန်ပြစ်တာကွာမင်းသူ့ကိုနှစ်ဖူးကိုထီအောင်ပြင် तू ကလည်းမင်းနှစ်ဖူးထီအောင်ပြစ်လိမ့်မယ်မင်းကသူ့ကိုဘိုက်ထီအောင်ပြင် तू ကလည်းမင်းဘိုက်ကိုထီအောင်ပြစ်လိမ့်မယ်မင်းပြစ်တာသူ့ကိုမထီပဲချော်သွားရင် तू ကလည်းမင်းကိုချော်သွားအောင်ပြန်ပြစ်လိမ့်မယ်ကဲမင်းမယုံရင်ဆန်းကြည့်ดิကွာနေပါဦးအောင်စင်ရဲ့ဒီရုပ်ကြီးကပြန်ပြီးပြစ်တယ်ထားပါတော့ဒီရှားပြူသီးကို तू ဘယ်ရောက်ခူပြီးပြစ်တာတော့သူ့မြမရှားယူပဲမှမရှိတာဟာတတရားမင်းကတော်တော်တွေးခေါင်တာဝိုးကမင်းပြစ်လိုက်တဲ့လုံးနဲ့မင်းကိုပြန်ပြစ်တာကမင်းမယုံရင်ရှားယူဒီမှာမှတ်ထားပြီးပြီးကြည့်ကျုပ်မယုံဘူးဗျတဲဘော်ကနှင်းနံကိုယူပြီးနှင်းနံမှာပါတဲ့တန်ကြုံကလေးနဲ့ရှားယူဒီမှာအပေါက်ကလေးသုံးပေါက်ဖောက်ပြီးမှတ်ထားလိုက်တယ်ကဲကျုပ်ပြစ်ပြီဗျကဲပြစ်ပြီပထမတစ်လုံးဦးကြီးနေဆိုဟာမထီဘူးဗျကဲထပ်ပြစ်ပြီဗျာဒုတိယတစ်လုံးဟောတိမ်နေနေအောင်ထိပြီဗျို့ထိပြီနှစ်ဖူးကိုတက်တက်ထိတာဗျို့ဟာကျုပ်ကြည့်နေတုန်းမှာပဲကျုပ်နှစ်ဖူးကိုတိမ်နေပြန်ထိသွားတာဗျို့ကျုပ်ရှိမှာကြာသွားတဲ့ရှားပြူသီးလေးကိုပြေးကောက်လိုက်တယ်ဟာကျုပ်တန်ညုံနဲ့သုံးချက်ထိုးပေါက်ထားတဲ့အသီးလေးပဲဗျာကဲတွေ့ကြသေးတာဗောကွာကျုပ်စတိုင်ပြစ်ပြီဗျို့ကဲကွာကဲကွာကဲကွာတချို့ကလွဲတယ်ဗျတချို့ကထိတယ်ဗိုက်ကြီးကိုထိတဲ့လုံးကထိတယ်ရင်ပတ်ကြီးကိုထိတဲ့လုံးကထိတယ်နှစ်ဖူးလက်ပေါင်ခြေထောက်လွဲတဲ့လုံးနဲ့လွဲတာပေါ့ဗျာအိုးကျုပ်တကူလုံးနဲ့စက်တိုက်ကိုတင်းတင်းနဲ့ပြန်မှန်တာဗျို့ကျုပ်ဘလို့ရှောင်းရှောင်းလူကိုမလူဘူးဗျာကျုပ်ရှေ့မှာကြာသွားတဲ့ရှားပြူသီးလေးတွေကိုကောက်ပြီးကြီးလိုက်တာအလုံးအပေါက်ကလေးသုံးပေါက်နဲ့ကြီးပဲဗျကျုပ်ဖြစ်အံ့ဩလိုက်တာဗျာကျုပ်နားလိုက်တာနဲ့အောင်စင်ကပြစ်တော်တာဗျာဒီကောင်ပြစ်လို့အယူကြီးကိုထိသွားတဲ့အလုံးမှန်သမျှအောင်စိန်ကိုပြန်မှန်တာပဲဗျို့အောင်စိန်လက်ထဲမှာဆုပ်ထားတဲ့ရှားပြူသီးကိုကုံသွားရင်ကျုပ်ကရှေ့တိုးပြီးပြစ်ပြန်ရောဗျာကျုပ်ကုံသွားရင်အောင်စိန်ကပြစ်ပြန်ရောဗျာဒီလိုပြစ်ရင်နဲ့ကျုပ်ရောအောင်စိန်ရောပြောလိုက်ကြတာဗျာကြောက်တဲ့စိတ်ဆိုတာနည်းနည်းမှမရှိတော့ပဲပြောတဲ့စိတ်ပဲရှိတော့တာဗျို့ကျုပ်ပြစ်လိုက်ကျုပ်ကိုရှားပြူသီးတွေပြန်မှန်လိုက်အောင်စိန်ပြစ်လိုက်အောင်စိန်ဒီကိုလုံးကိုရှားပြူသီးတွေပြန်မှန်လိုက်ပေါ့ဗျာအောင်စိန်ဒီကမင်းနဲ့ငါပြန်လူပြည့်ကြည့်အောင်ဒါဆိုရင် तू ဘယ်လိုလုပ်မလဲကြည့်အောင်ကွာအေးကောင်းတယ်ပြန်လူပြည့်မယ်1 2 3ပြည့်ဟာပြည့်ပြီဗျို့ကျုပ်ရောအောင်စိန်ရောလက်စုပ်စာချပြူသည်တလုံးမိတလုံးမနာတန်းကိုပြစ်ကြတာဗျာဟာပြစ်တာပဲဗျို့ကျုပ်တို့နှစ်ယောက်စလုံးကိုပြန်ပြစ်တာဗျို့ကျုပ်ဆိုတာခေါင်းတွေရောရင်ဘက်တွေရောလက်မောင်းတွေရောပေါင်တွေရောနေရာလက်မကြောင်ကိုမှန်တာဗျအောင်စိန်လက်ဒီတိုင်းပဲဗျာပြီးတော့မှကျုပ်ရောအောင်စင်ရောတဟားဟားနဲ့ရေးလိုက်ကြရတာဗျာ။ညောင်စလုံးလည်းခြေကုန်လက်ပန်းကျသွားပြီဗျ။ချွေးတွေလည်းပြန်နေပြီ။ညောင်စလုံးတဟားဟားနဲ့អော်យីပြီးရှားပြူပင်အောင်မှလှဲချလိုက်တယ်။မောပြီသွားတော့မှပဲညောင်စလုံးပြန်ထပြီ။ကဲအောင်စင်သွားကြစို့ဟေ။ရွာရောက်နောက်ကျနေဦးမယ်။အေးသွားမယ်။မင်းယုံမီမဟုတ်လားတာတိ။ယုံမီအောင်စင်ရေယုံမီ
用来用来按来按我来刮。表演呢就有几个毛起来的。有几个了冰冰几一边。就这个冰冰你的拉路上天下的阿边。给大家说人有几个啊弄上来我没刮。你别着急就这呢手臂的对接触这么的边。就这个成长工啊吧。就这个昂声音边。提高我大地。给就这边没有你别着急。你看我想啊有几个在这些下弄上来啊边。来过学校大的来来讲白过我地来的。那一个老毛来一朵就住学校大的来来讲白过边要的一边。你看就毛那啊边。来毛就对你来过边。他不如屁大东西了就对路我面到屋边。你们说有几年吗谁得高兴你的啦。他妈妈那刚老兴你的啦。他妈妈来第一季节我谁得高兴你我不跟你的面啦。如果这些不然没有就别的看嘛我们家屋的啊边。如果不然的西家伯边。我看你们说有几边。王生第一季节多比给啥啦本来还老西比都用过。另外还老西比一过。没得叫我们的路比啥地还都用过。我把地过来比下部地的古龙啊我把你来的啊过。我把个下部地的古生意带比。你是吃大的瓜？哎，你妈把下部地来管理了，我便宜下五瓜大的呀。哎，你妈我把下部地弄呢，现在有几面了，我别来的。那黄牛多提点瓜，吃几碗那黄牛不管那边提点瓜。我来按我多拿五大的呀，照当照多的。但那边后来拉手边，下部地股份特别急的。哎，你妈说说个面对给的单提点瓜。我来表达呗，下一步的人呢，这手比手比到哪里？哪个比来，哪个比来呢？过来那里找哪哪哪个？哪才叫哪来？哪里有钱呢？收入大不挂？一挂我先呀，俺们表弄俺们用不挂，姑妈来对对路用多哪挂？大妹妹，大爸别的路没听懂，俺听哪咯？哎，你本说有几个？等会你一路听哪别挂？有几个咯？在白西门路我先呀。别个问你吧，你不管你俩屁嘛。哎，他的阿婆老老比哪来嘛容易打的呀？俺弟家咯，第一季个下一步地包单个啥路亚来说了呗，地家不挂。今年王生，原边要做你让做做少女一边。大弟，你那边呢？老家你吧啦？比我们办事口的吧的几年家了啦？啊，没几把五米呀。今年王生，那几干嘛把古端的路吧阿边？哎，那几干嘛你路啊把端路打喽？王生下部地多苦大没呀？这个没什么忙，你们表来呀啦，宝贝。哎，好的。王生明个哎，下部地有生意待备，你这边吃的多多讲了呗。马龙，这下多倒霉倒苦的。你这边多多股票价啦，你妈个你那个谁不你大黑？就那明天表你了，你莫个怕来炸了，宝贝。那几个妈妈下部着急死的啦，管着的呀。七八比家吧呀，就是听到下雨的不让棉拉的路边边。喏，阿爸，那几个妈个那边都有几个旁边出中边。哎，那边都有几个把土马龙瓜有几包，不是几下雨也你家呗？西边的路边阿妈出来的有几百里，阿妈出来没七八步。人家个走来被棉拉了，说说一下我给他包边，大妹妹，这钱一毛不要呀？你这个周中的下部地包个啥个的有几个呗？就没时间嘛，明天达标。就不留呗，对对，怕皮马罗没阿爸乌呀。酷就标啦，就跟人家中个的装的酷宝呀。你中啊，就俺那超短老贵，西地达哩。大弟，嘿，大弟，他老哩，那是一把的喷气包，你不老装要那边说啦。比如外面嘛，那把掉的，司机不让你拦你的。好吧呀。就没事情碰起来着，你就到我面那边呗边。就来，一家干的留来他来的。你那对比，没那个江南我大兄弟，他没见啥来的。为啥呢？就外面生来的。就外面要着，把个那一地公路偏没抓住。就来，没几分钟要个在大库皮包嘛停来一边，还是我那个里头那个换的来的。你讲咋的？把人家的老生产的也弄过。
ျုပ်စေဝရကလေးနှစ်ပါသုံးပေါ်ပဲပွားရသေးတယ်ဝိုင်းဝါကအတန်ကြားထားဗျာဟာကိုကြီးပါချစ်လာဗျာကားနဲ့တင်မှုနှံ့လာတိုက်တာလားဗျာကိုပါချစ်တို့ကဗန်ပွေးကိုမှကားထောင်လာတာအားဗျာကိုမင်းတို့ကတက်တက်တစီကိုပါချစ်ကတစီဗျာနှံ့ရောက်မဲ့လူရှိရင်အင်းရောက်လဲနဲ့နှံ့လာတိုက်ပေးတာအားဗျာဒါမှသူတို့ကလည်းတန်စာကားရမှာပေါ့ဗျာနှံ့ရင်လာတိုက်တာမဟုတ်ဘူးကွာမင်းစီကိုလာတာငါတို့ရွာမှာတော့လူတွေရောရဲတွေရောတယုံယုံမှုဖြစ်နေပြီဟဲ့ဗျာဘာဖြစ်လို့လုံးကိုကြီးပါချစ်ငါတို့ဘာလို့ချစ်ပေးမှာလူသက်မှုဖြစ်လို့ကွာလူသက်မှုကတမှုမဟုတ်ဘူးနှစ်ယောက်တောင်သေးတာဗျာတေတာကဘသူတုံးပါလာတာတော့ငါတို့ကနဲ့မနေ့ကမှပါလာတာကွာတယောက်ကဘာလေးချစ်ပေးရဲ့အတိလို့ပြောတယ်တယောက်ကတော့ရောင်တုံးနဲ့နှကမွေးရည်နဲ့ဆရာလိုလိုဘာလိုလိုပုံမဲကွာငါကားလိုက်နေတဲ့တင်အောင်လေးကတော့အိမ်မသိလိုက်လို့လိုက်ပို့ခိုင်းရသေးတာဟာအဲ့ဒီအဲ့ဒီနှောက်သေးတာလားအေးဟုတ်တယ်ကွဟင်ဘလို့ဖြစ်တာတော့ဗျရောက်တဲ့ညပဲသေးတာဘောဗျကိုကြီးပတ်ချေရဟုတ်တယ်ဒါဒီဘာတွေ့ချစ်ပေဆိုတာလဲမင်းသိတဲ့အတိုင်းပဲလေကွာဘာသာရေးသမားမဟုတ်လားပြီးနေတိုင်းစိတ်နေတဲ့လူဟာမဟုတ်တာဗျဘာတွေ့ချစ်ပေလို့လူကတော့လူတတ်မလားဗျသူ့ ima လဲသူ့သားလေးနှစ်ယောက်ပဲရှိတာဒီကောင်လေးကလည်းဆယ်တန်းကျောင်းသားတွေဆိုတော့မြို့မှာသွားပြီးကျောင်းနေနေကြတာကွာနော်ညာကသူတို့မှာဘသူတွေရှိတော့ဘယ်ရှိမှာတော့ငါဘာထွေးရဲ့ဘာထွေးမိမ့်မရဲ့အဲ့ဒီဧည့်သည်နှစ်ယောက်ရဲ့ပဲရှိကြပါဘောကွာဘာထွေးတို့လေမြားကအပေါ်ထမအိတ်တာတဲ့ဧည့်သည်နှစ်ယောက်ကအောက်ထမအိတ်ကြတာတဲ့ကွာအင်းကားတွေဘာတွေရောပိတ်ကြရဲ့လားဗျာဟာဘာထွေးကိုယ်တိုင်ပိတ်တာတဲ့ကွာတကားလည်းမဝင်ဘူးလူဝင်လူထွက်ခြေရလက်ရလည်းဘာမှမတွေ့ဘူးကွာညာကအတံပလန်တွေဘာတွေရောဘာထွေးချစ်ပေတော့မကြားကြဘူးလားဗျာအေးညာနှစ်ချက်တီးတော့တုန်းကတော့ကြွိကြွိဆိုတဲ့အတန်နင်းနေကြားလိုက်တယ်ကွာဒါပေမဲ့ဘာတွေကဧည့်သည်တွေအဲ့လိုပတင်းမောက်ထဖွင့်နေထင်နေတာတယ်ကွာနို့ဘရောမှာဘာတွေကတည်တာလေတော့မနဲ့မိုးလင်းမှတည်တာကွာအင်ဖိုရက်ကနေဆင်းလာတော့မှဧည့်သည်နှစ်ယောက်လုံးသူ့ရိုင်ထဲမှာတည်နေတာကိုတွေ့တာကွာဒါချက်တွေကနှစ်ယောက်စလုံးရဲ့လက်ဘေးမှာကြီးပဲကွာပြီးတော့ရဲတွေပြောတာကဓာတ်ဟုတ်ချက်တွေကတတော်ကိုဓာတ်ဟုတ်ကျွမ်းကျင်တယ်သူခုတ်တာလို့ပြောတယ်တာတေးရနို့နေပါဦးမြကိုကြီးပတ်ချေရဟိုကျုပ်စီကိုလာပြောတာဘာအတွက်တော့ကျုပ်ကအမှုတွေပါလေစုံစမ်းတတ်တာမှမဟုတ်တာဟာမင်းနဲ့ဆိုင်တာရှိလို့လာတာကွာတာတေးရဟင်ပြောပါဦးမြကိုကြီးပတ်ချေမင်းဘာလို့ချစ်ပြီးလို့ရင်ကိုရောက်ဦးတယ်မှလားရောက်တော့ရောက်ဦးတယ်ဗျသူသားနှစ်ယောက်ရှင်မြူတော့ကလေဗျာအေးအဲ့ဒီတော့ကမင်းသတိထားမိမလားတော့မပြောတတ်ဘူးဘာလို့ချစ်ပြီလို့ဖျားစင်နာမှထားတဲ့အယုတ်တယုတ်ရှိရလေကွာဟင်ဘာယုတ်တော့ဗျကျုပ်တို့သေးချာချာသတိမပြုတ်မိဘူးကျုပ်ကလည်းဘာလို့ချစ်ပြီလို့ဒီမှာသိမကြဘူးလေဗျာကျုပ်ရောက်ပြီးမကြခင်ပဲဘုန်းကြီးကျောင်းကိုသွားကြတာလေဗျာဩအေးအေးဖျားစင်နာမှထားတဲ့အယုတ်ဆိုတာကပင်စလောဟအယုတ်လို့ပြောတာကွာဗျာပင်စလောဟဆိုတာဘာတော့ဗျကိုကြီးပါချစ်ရဲ့တတ္ထု၅မျိုးဆက်ပြီးပုံသွင်းထားတဲ့အယုတ်ကွာငါမှတ်ထားတာတော့ဂျီနီဂျေးဝါတန်ငွေခဲထင်တာပဲကွာပုံကဘာပုံမှုလို့တော့ဗျရှောင်းဆောင်တဲ့ပုံမှာထိုးဝင်းမင်ကြောင့်အောက်ပိုးကြိုက်ပြီးဓာကြီးပြနေတဲ့ပုံနဲ့ကွာအပေါ်ဝမ်းမှာအင်းကြီးမပါဘူးကွာအောက်ပိုးကြိုက်တယ်ဆိုတာဘာလို့ဗျဟာကွာတတရားပစိုးကောင်ကြိုက်ထားတာကိုပြောတာကွာဩပုံကဓာကြီးပြနေတဲ့ပုံဟုတ်လားဗျအေးဟုတ်တယ်တတရားဓာကြီး38ခန်းထဲကဓာတ်နှစ်လက်နဲ့ခြေထောက်ရှိကိုခင်းပြီးဓာကြီးပြနေတဲ့ပုံကတော်တော်ကိုလက်ရမြောက်တဲ့ပုံမှာကွာအမင်းကနှစ်ပေလောက်ရှိတယ်ဟုတ်ကဲ့အဲ့ဒီအယုတ်ကအခုဘာဖြစ်လို့တုံးဗျအဲ့ဒီအယုတ်ရဲ့ကင်ထားတဲ့ဓာတ်တွေမှာသွေးတွေပေးနေတယ်ကွာဓာတ်နှောင်းလုံးမှာကိုပေးနေတာဒါကလည်းပင်စလောဘတတ်ထုနဲ့လှုပ်ထားတာဆိုတော့အသွားတွေများမြည်နေအောင်ပြက်တာကွာဟဲ့အယုတ်ကနေရာတွေဘာတွေရွေ့နေလို့လားဗျဟာအယုတ်ကလည်းနေရာမရွေ့ဘူးကွာတေးတဲ့လောင်းနှလောင်းနဲ့အယုတ်ကလည်းတော်တော်လေးတော့ဝေးသားကွာနေပါဦးကိုကြီးပါချစ်လူတွေကဒီအယုတ်ကလူတွေကိုဓာတ်နဲ့ကုတ်တတာလို့ထင်နေလို့လားဗျအေးအဲ့လိုပဲထင်တာပေါ့ကွာနှုတ်ရဲရရောဗျ
ရဲတွေလည်းစဉ်းစားရခနေတာပေါ့ကွာဒါပေမဲ့ရဲကတော့ရုတ်ထက်လူတွေကိုပဲစုံစမ်းတာပေါ့ကွာအခုလောလောဆယ်တော့ဘာလို့ချစ်ပေကိုဗမ်းပြီးစစ်ဆေးမဲ့ပုံပဲကွာဟာကျုပ်လည်းဒီကိစ္စကြီးကိုဘယ်လိုလုပ်ရမှန်းမသိပါဘူးဗျာအလောင်းတွေတော့တဲဖို့ပြုတ်ဖို့လုံနေကြတယ်ကွာဒါပေမဲ့ရဲဦးတစ်ယောက်နဲ့ရဲသုံးယောက်တော့ရွာမှာနေခဲ့လိမ့်မယ်ကွာခတ်တာပဲဗျာကိုကြီးဘတ်ချေကဘာလို့ချစ်ပေတော့နေရင်ထိုင်ရင်အမှုအိမ်မော်တက်လာသလိုဖြစ်နေပါရောလားဗျာဒါပေမဲ့အယုတ်ကလူကိုဓာတ်နဲ့ကုတ်တတ်တယ်ဆိုတာလေဘလို့မှမဖြစ်နိုင်တဲ့ကိစ္စဖြစ်နေတယ်လေဗျာအဲ့ဒါကြောင့်ကမင်းစီကိုလာပြီးတိုင်ပင်တာပေါ့ဒါတရဒီကိစ္စမျိုးတွေမှာမင်းကဘူးသူရအတော်များတာဆိုတော့လူတွေဘာတွေကအသက်ဝင်ပြီးဒီလိုလုံနိုင်သလားမင်းကြောက်ဘူးလားရှိသလားဆိုပြီးမေးချင်လို့ပါကွာကျုပ်လဲတိတိချာချာတွေးကြည့်ငကားစေးဘောလေးကလေးဖွာရင်တွေးတယ်ဘူးကြီးဘချစ်ကလည်းငကားစေးဘောလေးကလေးဖွာရင်စဉ်းစားနေတယ်ဗျကျုပ်လဲတွေးရင်းနဲ့စောစောကပြောပြခဲ့တယ်နှကြီးကမ်းမကနှိပ်ပန်စော်အယူကြီးကိုသွားပြီးတတိယရောပြောဟာဖြစ်နိုင်နေဗျကိုကြီးဘချစ်ကဖြစ်နိုင်နေเอ๊ะบาผิดไหนน่ะรู้กว่าอายุก็ตะวนมีดูแต่เลยสรว่าผิดไหนเนี่ยเอ๊ะหูล่ะเน้นจ้าวรู้ล่ะกว่าจุ๊งเงยก็ตะคาจูมู้ดิไอ้ตรงน่ะนัจีก้ามาก็นิพพานโซยุจีရှိดีเลยเปียอะกูรอไอ้ยุจีเลยจู้ไปเป็ดซีตัวบาบิไม่ရှိတော့บาวูยาไอ้ตรงน่ะออสินเนี่ยจู้ไล่ตัวดาชาวุธีดิเนี่ยปอกดันน้องซ้าจ๋าอ่ะเปียဟာအဲ့ဒါအယုတ်အသက်ဝင်တာနဲ့ဗာဆိုင်လို့တော့ကွာဟာကိုကြီးပါချစ်ရလေကျူတူနှစ်ယောက်နဲ့အဲ့အယုတ်ကြီးနဲ့ရှိုင်းဘူးတီးပေါက်ကြတာဗျဟေးဟုတ်လားအယုတ်ကြီးနဲ့မင်းတို့နဲ့ပေါက်တာဟုတ်လားဟုတ်တယ်ဗျဒီလိုလို့ဗျဒီကိစ္စကိုကျုပ်စုံစမ်းလိုက်မယ်ဗျဒါဆိုရင်မင်းငါတို့ရွာကိုလာမလားကျုပ်ညာ6နာရီရောက်လာမယ်လူရွာလေးတွေတော့ပြင်ထားပြီဗျကိုကြီးပါချစ်ရဟာလုပ်ပေးရမှာပေါ့ကွာမင်းတို့ဒါသာပြောချက်တကောင်ချက်စံတစ်ခွက်ချက်ပြီးတော့ငါပြောပတ်နဲ့ထုတ်ပြီးထမင်းတော့ပြင်တာခင်ဗျားတို့ရွာကနတ်ဝင်တဲ့ဒေါ်ထွန်းကြီးကိုပါခေါ်တာဗျာဟာစိတ်ချစိတ်ချငါအားလုံးလုပ်ထားမယ်မင်းကဆက်ဆက်လာခဲ့တာတည်းစိတ်ချပါကိုကြီးပါချစ်ကျုပ်6နာရီရောက်လာခဲ့မယ်ကိုကြီးပါချစ်ပြန်သွားတော့အိမ်မော်ကအမေနဲ့ပါကကျုပ်ကိုလှမ်းမိတယ်ဗျာဟဲ့တာတည်းပါချီကနဲ့စီဖလာလုတာတော့ကျုပ်လည်းအင်မူကူတက်ပြီးဗံမွေးကုန်းမှာဖြစ်တဲ့ထူးထူးဆန်းဆန်းကိစ္စကိုပြောပြလိုက်တယ်အဖာရောမရောအံ့ဩလုံးလို့ဗျာတာတီမတို့တသက်တော့တခါမှကိုမကြောက်ဘူးလားပါကွာဘဲ့နဲ့အယုတ်ကအသက်ဝင်ပြီးလူသက်ရတယ်လို့ငါတော့ဟုတ်မယ်မထင်ပါဘူးကွာဒီဧည့်သည်တွေကဘာတွေမှတ်မှမသိတာရန်တစ်ခုခုရှိလို့ဒီရွာမှာလာပြီးရှောင်းလာတိတ်နာလာမှမသိတာနောက်မှဒါကိုသိလို့ရန်သူလိုက်လာပြီးတက်သွားတာနေမှာပေါ့ကွာအယုကတော့ဘယ်နဲ့လို့တက်တယ်မှာတော့ခတ်တာပဲပါရဲ့အင်းထဲမှာလဲလူဝင်ပြီးတက်သွားတဲ့ခြေရလက်ရဘာမှမကြံခဲ့ဘူးပြောတယ်ဗျကျုပ်ရဲ့အဖနဲ့အမေရဲ့ဒီအကြောင်းကိုတော်တော်ပြောပြကြတာဗျနောက်ရောက်တော့ကျုပ်ဗန်မွေးကုန်းကိုရောက်တယ်ဘာလို့ချစ်ပေရဲ့အိမ်မှာတော့ရဲတွေစောင့်နေကြတယ်လောင်းတွေကတော့တည်သွားပါပြီပါလို့ချစ်ပေဖို့လည်းမဖမ်းသေးပါဘူးကျုပ်လည်းညာ9နာရီထူတာနဲ့ဗံမွေးကုန်းတင်းတိုင်းကိုလာခဲ့တယ်ကိုကြီးပါချစ်ကသူ့ကိုယ်တိုင်ထမင်းနှောင်းထမ်းပြီးလိုက်တာအဗျနောက်ဝင်တဲ့ဒေါ်ထွန်းကြီးလည်းပါလာတယ်ထုံးစံတိုင်းကျုပ်မဖဲဝါကိုစားဝဲတောက်ပြီးပေးပြီးပြင်ရတာပေါ့ဗျာဒီတခါမဖဲဝါကိုပြင်ရတာတော်တော်ကိုကြာတာအဗျကျုပ်ထက်ထက်ခါခါပြင်တော့မှရောက်လာတာဗျမဖဲဝါကဒေါ်ထွန်းကိုဝင်စီးပြီးထမင်းကိုအားရပါးရစားတော့မှကျုပ်ကပံဝေးကုန်းမှာဖြစ်သွားတဲ့ကိစ္စကိုပြောရတာဗျ။အယုတ်ကလူတက်တယ်ဆိုတာဟုတ်နိုင်ပါမလားလို့အကျုပ်ကမေးတော့မဖဲဝါကပြောပြောပြော။ဟဲ့တာဒီအဲ့ဒီပြင်ဆလောဟာအယုတ်ကမျိုးသားကြီးရဲ့အယုတ်ဟဲ့။မျိုးသားကိုသူ့ရဲ့နောက်ပါတွေကဝိုင်းလုံးကြံတဲ့အချိန်မှာမျိုးသားကဓာတ်တန်ရန်ရပြီးသူ့ရဲ့အိမ်ကြီးဘုံကိုတက်ပြေးတယ်။အဲ့ဒီပြင်ဆလောဟာအယုတ်ရဲ့ရှေ့မှာလဲကျသွားပြီးခါရာတွေရွတ်တယ်။ဒီမျိုးသားကထူးဆန်းတဲ့ပညာတစ်ခုတတ်တယ်အဲ့ဒါကကပ်ပလီမော်လို့ခေါ်တဲ့ဝိညာဉ်ကိုကြွားပြီးရုပ်ထဲကိုဝင်နိုင်တဲ့မော်ပညာတက်ထားတယ်။ခါရာတွေကိုကပ်ပလီစကားနဲ့ရွတ်တက်ရတယ်။မျိုးသားကအဲ့ဒီကပ်ပလီမော်ခါရာကိုအဆက်မပြတ်ရွတ်ပြီးသူ့ဝိညာဉ်ကိုခွာထုတ်လိုက်တယ်။ပြီးတော့သူ့ရဲ့ပြင်စလောဟရုပ်ထဲကိုသူ့ဝိညာဉ်ဝင်သွားတယ်။နောက်ကျတော့ဒီရုပ်က
lak sin sin piang bi ban pwe kun ko yauk la da cha bi ai di aing ga kaung le ye abu lat tat kle ga di yauk yauk ni da akhu ti twa le kaung na kaung ga kae pli mho ko lo chin lo di yauk naw ko lai ni da di yauk the wo myu da ji ye wu nyin win ni da wo di kaung ni ga tadin ya tha bi sia a sin set di yauk ko lai ni cha da ai di nya ga yauk the ga myu da ji ye wu nyin ko chou thaw mu chin man win tha a so maပင်စလောကရုပ်ရဲ့ဒါချက်နဲ့ကိစ္စတုံးမှုကြတာဟေ။ဟာ။ဒါဆိုရင်ဒီရုပ်ထဲကမျိုးစားကြီးရဲ့ဝိညာဉ်ကိုဘလို့ဖယ်ထုတ်ရမှာတော့မဖယ်ဝ။ဒီကောင်အချိန်ကျနေပါပြီ။ရိုးမထဲမှာတပားတဲ့တရားကျင့်နေတဲ့ဆရာတော်ကြီးရှိတယ်။ဗံပွေးကုန်းကလူတွေသွားပြီးဆွန့်ကပ်နေကြပါ။အဲ့ဒီဆရာတော်ကိုရှောက်လိုက်ရင်လိုက်လို့ပြီးလိမ့်မယ်။မဖယ်ဝပြန်ထွက်သွားတော့ကျုပ်တို့ရွာကိုပြန်ခဲ့တယ်။နောက်နေ့ဆိုရင်ကိုပါချစ်ကစွန့်ညံတဲ့ကြိုင်နဲ့ဂျိုးမဘော်ကိုတက်တော်တာပဲပြော။အဲဒီတော့ရဲ့စောက်တီနေတဲ့ဆရာတော်ရဲ့အကြောင်းကိုသိရသူကကိုပါချစ်ကိုလိုက်ပို့တာဗျ။သူ့လည်းရွာပြန်လာခဲ့တယ်။နေ့နေ့ဆောင်တော့ကိုကြီးပါချစ်တုတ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 ်နဲ့ကျုပ်စီကိုလိုက်လာတယ်။ဘလို့တော့ကိုကြီးပါချစ်စင်ပြေခဲ့လား။အေးပြည်တယ်ခွာတာတည်းရ။ဆရာတော်ကြီးကိုတပါးတည်းပင့်လာတယ်။ကိုကြီးပါချစ်တို့လှည့်ပါသွားတာတော်သေးတာပေါ့ဗျာ။အေးဟုတ်တယ်အဲ့ဒါမင်းကိုလာခေါ်တာကွာဆရာတော်ကြီးကဒီညပဲအလိုလိုมาတယ်ကွာဟာဟုတ်လားဒါဆိုလဲကျုပ်လိုက်ခဲ့မယ်လေဗျာကျုပ်ကလည်းသမင်းစားတော့ပြီဆိုတော့တော်ပဲပေါ့ဗျာစီရွေကလေးဆလွေတိုင်းပြီကျုပ်ဗံမွေးကုန်းကိုလိုက်ခဲ့တယ်ဆရာတော်ကြီးကတတ်တော်60လောက်ရှိပြီဗျမျက်နှာကကြည်တင်နေတာပါပဲဗျာကိုဘချစ်တို့အိမ်မှာသတင်းသုံးလို့ဗျာညာ9နာရီကျတော့ဂျွာထဲမှာလူအပြင်မထွက်ခိုင်းတော့တကားတွေပါပိတ်ခိုင်းထားတယ်ခွေးတွေကတော့ထုံးစံတိုင်းပေါ့ဗျာကြောက်လန့်ပြီးအမိတွေကုတ်လို့ဗျအိမ်ထဲကိုတီအီနဲ့អော်ပြီးတိုးတဲ့កောင်ကတိုးဝင်နေတာပြောဆရာတော်ဗျာဟောရကထဏောင်းဦးကမောင်တာတွေပါဗျာအရှင်ဖျားလိုအပ်တာရှိရင်မောင်တာတွေကိုခိုင်းပါဗျာအေးအေးအင်မတန်တတိရှိတဲ့တငယ်ပဲအေးအေးအေးမြင်တာနဲ့ဘုံဘုံသိပါတယ်ကွယ်မောင်တာတွေကအတွေ့အကြုံတွေတော်တော်ရှိပြီတာပဲ။ဦးဒကမကြီးကလည်းသူ့ကိုတော်တော်စောင့်ရှောက်တာပါကလား။ဘယ်ဒကမကြီးပါလဲဖေ။ကိုဘချစ်ကဝင်ပြီးရှောက်တာဗျ။မဖဲဝါလေးတကားရဲ့မောင်တာတွေကို तू ကစောင့်ရှောက်လို့ပါလား။အင်းအင်း तू ကလည်းဗမစိတ်တီးတော့တဲမညံ့လာဘူးကွ။ကဲမောင်တာတွေရေသွားကြစို့ဟိ။ဆရာတော်ကစီးတောင်မူကြီးတရတော်ထောက်ပြီးရှေ့ကကြွတယ်။ကျုပ်ကနောက်ကလိုက်တယ်။ကျုပ်ကဒီအချိန်မှာမျက်ကွင်းစီကွင်းပြီးသားဗျ။ကျုပ်ကဒီအချိန်မှာမျက်ကွင်းစီကွင်းပြီးသားဗျ။ဘာလို့ချစ်ပင်ရွာကလူကြီးတွေရဲအုပ်နဲ့ရဲသားတွေကဘာလို့ချစ်ပင်တွေမှာအစင်းနှင်းစောင့်နေကြတာပြို့ဝိုင်းနဲ့ရောက်တဲ့နေပြိုင်နက်တယ်ဆရာတော်ကြီးကတကမောင်တာတီယော့အဲ့ဒီ PH ကိုယူပြီးအိမ်ကိုတပတ်ပတ်မီအောင်ပတ်လိုက်။အိမ်ကားတွေအလုံးပိတ်ထားကြကျုပ်ကဆရာတော်ကြီးပေးတဲ့ပီးချီလုံးကိုယူပြီးဘာလို့ချစ်ပြီလို့အင်ကြီးကိုတပတ်ပတ်လိုက်တယ်။ကဲအားလုံးနောက်ကိုနည်းနည်းဆုံနေကြ။ဖုံဖုံပီးရွတ်တော့မှာ။မောင်တာတွေကကျုံတော့လိုက်ခဲ့။တခါပါချစ်လေလား။ဝူကြီးပါရှင်နဲ့ကျုံနဲ့ဆရာတော်ရဲ့နောက်ကလိုက်ခဲ့ကြတယ်။ဆရာတော်ကတော့ဆေးတောင်ဝူကြီးကိုတရောက်တော့ထောက်ပြီးပီးရိတ်တွေတန်းလက်ဆက်ရွတ်ဖိုင်ရင်အင်ကိုတပတ်ပြီးတပတ်ပတ်နေတယ်ဗျ။တုံးတုံးနဲ့ဆရာတော်ကပီးရွတ်နေရင်ကျုပ်ကသွားကြည့်ဖို့လက်ဟန်ပြတယ်။ကျုပ်လည်းအင်းရှိဘက်ကိုပြေးထွက်လာပြီးကြည့်တယ်။ကျုပ်လိုပဲရဲဦးနဲ့ရဲသားတွေလည်းအင်းရှိဘက်ကနဲ့ကြည့်နေကြတယ်ဗျ။ဟာပြင်စလောဟာရုပ်ပြုဖျားစင်ရှိမှခုန်နေပါရောလားဗျာ။ဟာတုံနှုံးတရှိရှိနဲ့အယုတ်ကလူတယောက်လိုခုန်ပြီးဓာတ်ချောင်းနဲ့လိုက်ခုန်နေတာဗျ။ဆရာတော်ကြီးကတော့စိတ်တောင်ဝကြီးတရတော်ထောင်းရင်အင်းကိုပတ်ပြီးပရိတ်တွေဒလဆက်ရွနေရောတာပဲဗျ။တုံတုံအာအမလေးပူလိုက်တာဗျပူလာကြီးရဲ့ကျုပ်သွားပါတော့မယ်ဗျလမ်းမောက်ဖုံးပေးကြပါဗျဟာအသင်းကြီးနဲ့အယုတ်ကအော်နေတာဗျစောစောကအယုတ်ခုန်ပေါက်ပြီးဓားခုန်နေတာကိုရဲဥကတဖို့တပြက်ပြက်ရိုက်နေတာဗျတခါတည်းအနောက်ဘက်ကပြည့်ကျူဖြတ်ပေးလိုက်ကွယ်ကျုပ်နောက်ဘက်ကိုပြေးပြီဗျကျုပ်ပတ်ထားတဲ့ပြည့်ကျူကိုကျုပ်ဖြတ်ပေးလိုက်တယ်အာအာပူလာကြီးရဲ့ဗျကျုပ်အင်းရှိပြန်ရောက်ပြီးအယုတ်ကိုပြန်ကြည့်တယ်ဟာအယုတ်တွေကထွက်လာတာမဲမဲကောင်ကြီးဗျနည်းနည်းနော်ကြီးမှမဟုတ်တာ
တကူလုံးမင်းနဲ့နေတာဟာဗျကိုလုံးကလည်းစင်ကြီးမတ်တရက်နေတယ်လို့ကြီးပါဗျာစင်ကိုလောက်ရှိမယ်ဗျခေါင်းကြီးကလည်းပို့ကြီးတလုံးလောက်ရှိမယ်တင်နေဗျဝုန်းဝင်နေဆိုဟာအိမ်ရဲ့နောက်ဘက်ကနေအိမ်ကိုဖောက်ပြီးထွက်သွားတာဗျဟာတပူပူနဲ့ရွာတွေကနေဖြတ်ပြီးထွက်သွားတာဗျကျုံနောက်ကနေပြေးပြီးလိုက်ကြည့်တာရွာနောက်တက်တက်ကိုတန်းပြီးထွက်သွားတာဗျဟာတအားအားနဲ့အိတန်းတက်နေတဲ့ကြီးကြီးလမ်းပြီးပြုတ်ပြီးခွေးတွေကတော့ဟောင်ဖို့နေတတတီအီနဲ့អော်ပြီးနေကုန်နေကြတာဗျမဲမဲកောင်ကြီးကစင်ကြီးမတ်တရဲ့လမ်းလျှောက်သွားသလိုဤပတ်နဲ့ဘာတွေကထွက်သွားရောဗျဒီတော့မှကျုပ်လဲဒီတော့မှကျုပ်လဲဘာတွေချစ်ပေရဲ့ဝိုင်းကိုပြန်လာခဲ့တယ်တကားမောင်တာတီသွားပြီလားကွဘာတွေကထွက်သွားပါပြီဗျာအေးသွားပါပြီကွဒါမျိုးကဖြစ်ဆောင်ဖြစ်ကြဖြစ်တာပါဂျင်ကတကားနဲ့ဒီကိစ္စတွေဘာမှမပတ်သက်ပါဘူးဆရာတော်ကရေဟုတ်ကိုပြောတာဟာဗျမှန်လားပါဗျာတပည့်တော်ကိုယ်တိုင်ဓာတ်ပုံတွေရိုက်ပြီးတက်တည်ယူထားပါတယ်ဗျာပြီးတော့ဒီရုပ်ကိုလည်းယူသွားပြီးရုံးမှာတင်มาပါဗျာဒါရုကွယ်ဒါရုအပြစ်မရှိတဲ့လူကိုအပြစ်မကြောက်အောင်ကာကွယ်ပေးကြပါကွယ်မှန်လားပါဗျာတပည့်တို့အမှန်တမ်းဖြစ်အောင်ဆောင်ရွက်မှာပါဗျာကျုပ်လည်းနောက်နေ့မနေ့စောစောမှာရွာပြန်ခဲ့ရောပြူကျုပ်တသက်မှာတော့အမြဲတည်းရနေမဲ့အဖြစ်တစ်ခုပါပဲဗျာနားဆင်ကြသူအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ